အားလုံးမင်္ဂလာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပီယံပိတ်သက်အားလုံးမင်္ဂလာပါ။ Manchester United အသင်းရဲ့ကွင်းလယ်ကစားမ Fraike ပြောင်းရွှေ့နေပတ်သက်လို့ပေါ့လေဟိုတနေ့က Fabrizio ကိုလဲဂျီညာခဲ့ပြီးအသက်30ရွယ်ရှိတဲ့ Fraike က United အသင်းကထွက်ခွာဖို့သုံးဖြတ်ထားတယ်။အဓိကကမေရှားမောင်းကိုရောက်လာတဲ့ကလပ်မှာတကယ် quality player တွေများလာတဲ့အတွက်နေရာရဖို့မရှိနိုင်တဲ့အတွက်အသင်းကထွက်ခွာဖို့သူရွေးချယ်ထားပြီးအေဂျင့်အောင်ပြောင်းသားပြီးတော့အသင်းပြောင်းဖို့ပြင်ဆင်တဲ့အချိန်မှာ တတိယ round ကတူဂီကလပ်ဂါလာတာဆာရဲ့အသင်းနဲ့ဆိုရီယာရီဗီယာအသင်းကကန်လန်းထားတဲ့ Premier League ဆိုရင်ဖူလန်အသင်းတွေကစိတ်ဝင်စားတဲ့အချိန်မှာပထမဆုံး United ကိုတရားဝင်ကန်လန်းလာတဲ့အသင်းကဂါလာတာဆာရဲ့အသင်းဖြစ်တယ်။ဆိုတော့တူရကီချန်ပီယံကပြီးခဲ့တဲ့ရက်တွေမှာဆွမ်းဆောင်ဟေကောင်းလို့တို့ရဲ့အရေးသွင်းတဲ့ကစားမားတွေတောက်လျှောက်ခေါ်နေတဲ့အချိန်မှာ Fred ကိုတို့ရဲ့အဓိကကိုင်လေကစားမားဖြစ်ကန်လန်းခဲ့တယ်။ဒါပေမဲ့အသက်30ရွယ်ရှိတဲ့ Fred ရဲ့အပေါ် United ရဲ့ လက်ခံမှုလက်ခံမှုတို့အတွက်သူတို့ဘက်ကညှോနှိနေတဲ့အချိန်မှာအခုပေါ်ပြထားတဲ့ report အရ Manchester United က Turkish club ဒီ Galatasaray ကကလမှုကိုပေးချခဲ့တယ် Fred ကို Galatasaray ရေကလမှုကိုပေးချခဲ့တယ်လို့ပေါ်ပြလိုက်တယ် United က Fred အတွက်သူတို့ဘက်ကပြောင်းရွှေ့ကြီးကိုတတ်မှတ်ထားပြီးသား အသက်30ရွယ်ရှိတဲ့ Brazil ကွင်းလယ်ကစားသမားတိုအက်ပေါင်တန်း30ရရရင်ရောင်းထုတ်မယ်ပေါ့လေ2018ခုနှစ်မှာရောက်လာခဲ့တဲ့သူ့အနေနဲ့လက်ရှိနေထိုင်ရာတီဂျာပေါ့ထွက်မှာဖြစ်ပေမဲ့ Galatasaray က30တန်းကြိုကြိုလေးနဲ့ကာလန်ခဲ့တယ်ဆိုတဲ့ report တွေတက်တယ်ဒါတူရကီကလပ်တွေအရလည်းအချို့ဂျောင်းတော့လိုက်တယ်ပြေကျွန်တော်တို့ Arsenal ကဆိုရင်ဒီ holding ကို30တန်းလောက်တတ်မှတ်ထားခုဟို Bashitat အတင်က3တန်းွယ်ပဲကာလန်နေဗျာဆိုတော့အခုလဲ Fred ကို United ကတန်း30တောင်းတာ တတနဲ့စတောင်းတ so, ို့ကစေတမ်းပအဝင်ကြောင်မပီးဘူးဗျအဲ့လောက်နဲ့ကာလတော့မန်ချက်စတာယူနိုက်တက်ကလည်းပေးချတယ်ဆိုတော့အဲ့ချိန်မှာဖရက်ရဲ့အနာဂတ်ကမတိကြဘူးဒါပေမဲ့အခုလောလောဆယ်မှာသူကိုတကယ်ကို serious star ခေါ်ချင်တဲ့အသင်ကဘယ်သူလဲဆိုတော့ fullan အသင်ဖြစ်နေတယ် Premier League club Fulham ကဒီ frag ကိုတော်တော်လေးသဘောကျရတယ်။ဒါသူတို့ရဲ့ကွင်းလယ်ပိုင်းမှာအားဖြည့်ချင်းနေ။ဒါဘာလို့လဲဆိုတော့ Fulham ကလည်းအခုလောလောဆယ်မှာသူတို့သူတို့ရဲ့ကစားမအချို့ဆုံးရှုံးထားတဲ့တချို့နေရာမှာအစားထိုးခြင်းနဲ့အတွက်ဆိုတော့ frag ကိုသူတို့လိုချင်တယ်။ Marco Silva ကလည်း frag ရဲ့ခြေစွမ်းနဲ့ဒီပုံစံသဘောကျရတဲ့အတွက်ကြောင့်သူ့ကိုခေါ်ခြင်းနဲ့ဆိုပြီးသတင်းတွေတောက်လျှောက်တက်နေတယ်။ဆိုတော့ frag ကိုအခုလောလောဆယ်မှာ Kalarsarega pe chada lo dudhiya chin kanlan nai boe shi de so le reporti shi be me Soria Arabia ka lo adika athe dan lai ni da bo le United ye naw khan lu Aless Taylor so yin di Ansaragu piao mu lou ni de Cristiano Ronaldo athein shi de Ansaragu piao me so le tadin ni taw shao tat ni de lo Manchester United athein ka Leslie Ma Palestri ko le tru bak ka anga cha bo lou ni de so ta phak ka aku athe ye lu ngai ka ma ri tor tor mya mya ko athein bak ka thauk ni de chei ma aku Palestri so yin United ka anga cha me ta fc 20ဆိုတဲ့အသင်းပေါ့လေ네덜란드ကလပ်ကတောင်းလျှောက်စိတ်ဝင်စားတဲ့အချိန်မှာ Manchester United က Palace ကိုစာချုပ်အရင်တက်တန်းထပ်တိုးမယ်ထပ်တိုးပြီးတော့မှသူအငားချမယ်ဆိုပြီးသတင်းတွေတောင်းလျှောက်တက်နေတယ်။တေဂျာဘော့ Palace နဲ့ Greenwood ကအသင်းကထွက်ပါဗျာအငားချမှာ။ဆိုတော့အငားချတဲ့အခါမှာစာချုပ်တက်တန်း ਨੇ းသွားရင်သူ့ကိုပြန်ထိန်နိုင်မယ် control မရှိနိုင်တဲ့အတွက်ကြောင့်သူတို့ဘက်က Palace ကိုလည်းအငားချမယ် Greenwood ကိုလည်းအငားချဖို့သူတို့ဘက်ကပြင်ဆင်နေပြီ။ဆိုတော့ Fred ပေါ် Garcia က Kalambu ကိုအခုလောလောဆယ်မှာပယ်ချထားတယ်။ ထ िनी ယာမှာအခုမန်ချက်စတာယူနိုက်တက်ကအခုဒီရပ်မတ်ဝိုင်လန်တို့ now axel discy 0ရဲ့အပြောင်းအရွှေ့အထူးသဖြင့်ယူနိုက်တက်ကအခုဘာတော့ကြည်လဲဆိုတော့ sl discy position 12 while သူက center back position မှာသူတို့ center back ကိုတိတ်မလိုက်တော့ဘဲနဲ့အပြောင်းလဲတစ်ခုသူတို့လုပ်ခြင်းလေဗျာအဲ့ဒါဘာလဲဆိုတော့သူတို့ကဘယ်ဘက်ချမ်းကို upgrade လုပ်ပြီးတော့လူရှော်ကိုအထဲထည့်မဲ့ position မျိုးသူတို့စဉ်းစားနေတာမန်ချက်စတာယူနိုက်တက်ကလူရှော်က ဒီ에리တ ान 하라ထက်မှာ center back လေကစားနိုင်နေ left back လေကစားနိုင်နေအတွက်ကြောင့် united က lucho ကိုအတွင်းထည့်ပြီးတော့ဒါ center back position ထားမယ်ဒါပေမဲ့အဲ့ဘယ်ဘက်ချမ်းမှာタイเลอร์မာစီယာတယောက်ထဲမှာထားပဲねအခု ac milan အသင်းရဲ့베나ောက်칸ကစားမှထဒီထဲယူဟန်နန်တက်ကိုခေါ်ခြင်းလေဆိုတဲ့သတင်းပဲဒီသတင်းကတော့တတော်ဖြစ်နိုင်ကြည့်လေနေတယ် ac milan အသင်းကအများကြီးတောင်းနိုင်သူဒီကစားမှကို ac milan နဲ့ရောင်းမှာမို့သူတို့ရဲ့ crucial player ဖြစ်လို့ second captain ပါနောက်တစ်ခုက ဒီကစားမဟိုတစ်ခါတော့ကဖာဘီစီကိုတုံးသက်ဘူးတဲ့အေစီမီလန်ကအအနေဆုံးပေါင်တန်း60လောက်တတ်မှတ်မှာဒီထေယူဟန်ဒက်စ်ကိုသူကရင်မထစ်အသင်ကသူကတန်း20လောက်နဲ့ပြောင်းလာခဲ့တာဒါပေမဲ့လက်ရှိမှာသူကကပတ်အကောင်းဆုံး left foot ကြီးကတရောက်ပဲဒါမဲ့ report တွေရပါ့လေအခု express မှာပေါ်ပြတဲ့ report တပုဒ်ထဲမှာပေါ်လေအဲ့ဒီမှာပါလေဆို Manchester United ကเทยูဟန်แดสကိုဒါပေါင်92တန်းလောက် ठी ပေးပြီးတော့ခေါ်ယူဖို့ကမ်းလန်းနိုင်ွယ်ရှိတယ်လို့ဆိုထားတယ်အဲ့ထဲမှာဒီフェジェเดสဆိုတဲ့ report က claim လုပ်ထားတာရှိတယ်အဲ့အောက်လက်ကဆိုရင်ဗာပြောလဲဆို AC Milan F3 ရဲ့ဒါဘယ်နောက်ခံကစားမားဟာ Eric Tenha ရဲ့ဒါ first right left foot ဖြစ်တပိုးကျတယ်ဆိုတော့ ထေယိုဟနာန်ဒက်စ်ကိုဘေဘေချဲမှာထည့်ပြီးတော့လူရှိုကိုအတွင်းထည့်မဲ့ option မျိုးကိုတဟားကစဉ်းစားနေတဲ့အတွက်ကြောင့်ဒါထေယိုဟနာန်ဒက်စ်ကိုဒီလိုကျဉ်နေဖို့လေးဒါပေမဲ့ဒါကြောင့်လေတို့ Excel Decide C နဲ့ပတ်သက်တဲ့နောက်ပိုင်းသတိနေကျွန်တော်တောင်းလျှောက်မကြားတော့ဘူးစိတ်ဝင်စားတဲ့အပိုင်းတော့ရှိတယ်ဒါပေမဲ့ Excel Decide C တစ်ဆာရင်သူကဒီလူရှိုအแทဲထည့်လိုက်ပြီးတော့ထေယိုဟနာန်ဒက်စ်ကိုအဆွန်ထုပ်မယ်ပို့လေဒါပေမဲ့ခတ်တာက Excel Decide C ကို Actual Decide C ကခေါ်ဘွား50 55ဆိုရနေတယ်ထေယိုဟနာန်ဒက်စ်ကအယံခတ်တယ် ဒါအစီအမံတွေမှာအရင်ခြေစွမ်းပြသူလက်ရှိလူတိုင်းလိုချင်နေတဲ့လန်ဖ်ဘက်ပဲ။ဆိုတော့အကြောတင်တော့ဖြစ်နိုင်ကြည့်အရင်နေတယ်။ဒါပေမဲ့ဒီ feature death ဆိုတဲ့ report ကတော့တုံသက်ထားတယ်။ဒါမန်ချက်စတာယူနိုက်တက်ကအခုမှဖရဲရဲ့အပြောင်းအရွှေ့ကိုပယ်ချခဲ့ပြီးတဲ့အချိန်မှာပဲလစထရီကိုတတ်တန်းတို့ပြီးအငားချမယ်။ထေယူဟန်နန်ဒက်စ်ကိုခေါ်ဖို့သူတို့ဘက်ကချိန်ဝင်စားလျက်ရှိတယ်။ဒန်ဟာဘက်ကလည်းဒါကြိုးပမ်းမှုတွေပြုလုပ်နေတယ်ဆိုတဲ့သတင်းတွေတက်နေပါလို့ဒါကတော့ latest ဖြစ်ပါရယ်။ ตาปฏิบัติดีเนี่ยบลูมินจาเลยเทอยู่หนันแดดส่วนอกุลงอ่ะเยสပဲပြုံးมาပေါ့လीအားလုံးခြေသုတမှာတယ်